သေပိသကြီး၂၀၂၁နှစ်တစ်မှာစပါးတနှစ်လုံးဘေးရန်ခတ်တေးကြင်ကြိမ်ပြီးဈာညမမချမ်းချမ်းတာတာနဲ့ချက်တိမင်္ဂလာပေါင်းတဲ့ပြည်စုံဒီအလွန်တရာမှကံကောင်းသောညာကောင်းသောဘောကကောင်းသောနှစ်တစ်မင်္ဂလာနဲ့ပြည့်စုံပါစေလို့ဆုတောင်းလိုက်ပါတယ်။ယခု ပြပိတကြီး2020ခုနောက်ဆုံးရက်ရောက်ရှိလို့လာပါပြီနှစ်တិတမင်္ဂလာဖြစ်တဲ့2021ခုပြောင်းရွှေ့နေတဲ့အချိန်ကောင်းကင်မှာရှိတဲ့ကြိုရီနတ်ခတ်ဒီအစုဝေးဒီဓာရီရလဲတစ်ခုနဲ့တစ်ခုဒလစပြောင်းရွှေ့နေပါလေ ပြည့်ညတ်ပြီးပရမတ်တွေကြောင်းရှိပါတယ်2020ခုကုန်ပြီး2023ဆိုတော့ပေါင်းခြင်းဟာမင်္ဂလာကျက်သေနဲ့ပြည်စုံနဲ့နှစ်တစ်ခုလည်းရောက်ရှိလို့လာပါပြီဒီအချိန်မှာမျိုးပိတ္တကြီးရဲ့ญาติဇက်ဝင်းကံကြမာတွေဟုပြောပြမှာဖြစ်ပါတယ်ဆက်လက်ပြီးတော့ကရကญาติဘွားကြီးကံတရာပြောပြပါကရကญาติဘွားတို့อ่ะ29กันใน July 29เจ้ามามุยพွားได้หลุดดิဖြစ်တယ် ဒီကရကရာရာသီပွားတွေဟာယခုဒီဇင်ဘာ30နောက်ဆုံးရက်နောက်ဆုံးဒီအချိန်အနေဇန်နဝါရီလ6ရက်အတွင်းမှာမိမိရဲ့ကံတရားတွေဟာနှိမ့်ကျပြောင်းခြင်းနဲ့အတူအဖူးတိုက်အဖူးတန့်ပစ္စည်းတွေအရေးကြီးတဲ့စာရွက်စာတမ်းတွေအရာတွေနှိမ့်ဟောင်းကပြဿနာအရှုပ်ရှင်းနေပါလာပြီးတော့ပျောက်တတ်တယ်အလွယ်တုံသားလုခံရတတ်တယ်ဒါကြောင့်မိမိရဲ့အရေးကြီးတဲ့စာရွက်စာတမ်းအဖူးတန့်ရတနာတွေမိမိရဲ့လုံခြုံတဲ့နေရာမှာထားပြီးနေ့တိုင်းနေ့တိုင်း တရိထားကြည့်ဖို့လိုတယ်တခူးခန့်လူလိန်ခါးတက်တဲ့ရှေ့သူအခက်နောက်သူအခက်လောင်ပိတ်မွန်းကြတဲ့ပြတနာမျိုးတွေကြုံရတတ်တယ်မိမိအလုံးမှာစိတ်နစ်ပြီးလောက်ကင်တာအလွန်အကျွဖြစ်မှုကြောင့်ကျားမာယီထိတ်ကြိုက်မှုရှိတယ်အဲဒါမိမိအလုံးထဲမှာစိတ်တော့ကိုဝတအိုင်းနဲ့မှထားပါနဲ့လှုပ်เสียချင်တာတော့လှုပ်လိုက်ပါငါမလှုပ်လို့မဖြစ်ဘူးဆိုတာမဟုတ်ပါဘူးလှုပ်လို့ကိုရတယ်နန်းတန်လီလျှော့လိုက်မလျှော့ရင်မိမိကျားမာယီထိတ်ကြိုက်မှုရှိတယ် ပထမအဦးတော့ ông ောက်အာုံကြောတွေကိုက်ခဲလာမြမျက်လုံးအားနေမြအားရရနေစပြီးအဆင်မိတ်ကိုက်ခဲပြီးအေးတဲ့နဲ့ပေါင်ပြီးလဲတော့မှုရှိတယ်။ဒါကြောင့်အလုတ်ကိုနည်းနည်းလျှော့ပါ။ကြားမကြီးအာကားသာလိုက်စားပြီးပါ။ကိုနဲ့အဆင်ပြေတင့်တော်မဲ့အစာကြီးစားစားပြီးပါ။ဘာကြောင့်လဲဆိုတော့မိမိရဲ့ကံတရားတွေဒီအချိန်မှာကြားမကြီးလူမှုရေးလေးတွေအနေတိုင်းအစားတောက်ကလေးတွေပြသနာနည်းနည်းရှိတဲ့အချိန်ဖြစ်လို့မိသားစုတွေမှလည်းတက်ကြီးကျွဲဦးတွေနည်းနည်းခယူးဆိုင်ပြီးပါ နေနေထရီထားပြီပါ။ကြားမှာကြီးစူးစူးဝါမဖြစ်ပေမဲ့တခုပြီးတခုအနောက်ရက်တွေဖြစ်နေတာငွေကြေးကိစ္စလူသူလူမရနိုင်ဘူး။အဟောင်းပြတနာတွေပါလာတဲ့အတွက်ရှေ့တူအခက်နောက်ဆိုးအခက်ဖြစ်နေတဲ့အချိန်ဒါကြောင့်ချင်းချင်းတုံးဆွဲပါ။ပေးရရရနေနန်နယ်လီလောင်ပိတ်နေပါမယ်။ဇန်နဝါရီလဒုတိယပတ်ကတည်းကရှင်းနိုင်မှာဖြစ်ပါတယ်။အင်တာဗျူးကိစ္စတွေတစ်ချင်းရနှစ်ချင်းနှစ်ချင်းရသုံးချင်းရွေးလိုက်မယ်။ အရာဝကိုစိတ်စီစီနဲ့လိုက်ပြီးအင်တာဗျူးဖြည့်စရာရှိတာဖြည့်တက်စရာရှိတဲ့သင်တန်းဆာမူရက်တက်အောင်မြန်မာတည်ကြတယ်အဲ့တော့အတလူအကြက်သေးတွေလောင်ပိတ်မွန်းကြက်တာတွေခက်ခဲတာတွေတုံဆိုင်တာတွေမဖြစ်ချင်ရင်နံပါတ်၁ကိုယ်ဝန်ဆောင်အမျိုးသမီးတွေကိုအားပေးကုညီထောက်ပြနံပါတ်၂လောင်ပိတ်မွန်းကြက်နေတဲ့ကြက်သေးငက်သေးငါးသေးခူသေးခွေးသေးနွားသေးကျွေးတဲ့တာကျွေးလွတ်တဲ့တာလွတ်နံပါတ်၃မိမိကိုယ်တိုင်အာနာပါနကမ္မထန်တရား နာဒီပြွာအာယုံထားပြီးဝင်လေထွက်လေတနေ့ကိုຫນ ày ဝက်တနာရီရှိဗုဒ္ဓရှင်တော်မြတ်စွာဘုရားနဲ့ဓမ္မတရားတန်ကြားတော့အရှင်သူမြတ်ယေရနာသုံးပါးကိုအားထားကြည့်မျိုးပရိသရာတွေရွတ်ပြီးခွေးရမယ့်အကြောင်းဒီချိန်မှာပော့ပော့ပါပါလေးနဲ့အတိတ်နမိကောင်းတဲ့အကြောင်းအတိတ်နမိကောင်းတဲ့အဝိ့ကိုွက်ပါအတိတ်နမိကောင်းတယ်မကောင်းစွာအာပေါင်းကြီးရှိတယ်ပြဲနေတယ် အဲ့ဒီကြီးပြဲထားတယ်အား hari မဝင်နဲ့။ကြောင်ကြောင်ကြားကြပောက်ကွဲနေတဲ့တန်တင်တွေပါတဲ့အယုတ်တွေလူကူတွေပါတာမဝင်နဲ့။မိမိရဲ့မလုံမလဲဖုံးဖိထားတာတွေပေါ်နိုင်တာတွေမဝင်နဲ့။အဲ့ဒီနမိတ်မကောင်းတာတွေအတိတ်မကောင်းတာတွေဝှက်လိုက်တဲ့အတွက်မိမိအတွက်နှလုံးသားကိစ္စချစ်သူငွေကြေးကိစ္စတွေမလုံမလဲနဲ့ဆုပ်ပြဲပြတ်တောက်သွားလိမ့်မယ်။ဒါထ ì ရတ္တဘမှာဝှက်ဖို့ ရွာမကုန်းတော့စောစောပြောပြီးသားပြိတရားလေးတွေရွပေးပါတရားထိုင်ပေးပါတခြားဘာသာတာတနာလူမျိုးကြားတဲ့အနေနဲ့လဲဒီချိန်မှာຊွံ့အနာမကြားတဲ့လူတွေကုညီပေးပါလဲပြူဒုက္ခဒုက္ခရောက်နေတဲ့ခွန်တဲ့သားသမီးကိုနိုင်တဲ့လောက်ပန့်ပိုးပါအဲဒါဆိုရင်မိမိတို့အကြက်တဲတွေလွှမ်းမြောက်သွားပါထီထိုးဘူးကတော့ခွန်နှစ်နှစ်ခွန်ရှစ်နှလုံးထားပြီးထိုးလိုက်ပါ ခွန်၂၂၂၉ရှင်နှလုံးတွဲကိုထူလာမဲ့ဖေဗူအေလာမှာကံထူးရှင်ဖြစ်ပါလိမ့်မယ်။ဘုရားပိဒတ်ကြီးနှစ်တိမင်္ဂလာမှာကျက်တိမင်္ဂလာပေါင်းတဲ့ပြည့်စုံပြီးတော့ဧကံမုတ်ချက်ကံကောင်းကြပါစေလို့မြတ်တာပူတာပါပဲ။